မိမိကိုဒုက္ခမတွေ့အောင်လို့အမုန်းခံပြီးကူညီပေးခဲ့တဲ့ကိုချွတ်လွန်ရဲ့လုပ်ရက်တစ်ခုကိုချွတ်လွန်ကတပည့်တွေအပေါ်မှာအယံအောင်မြင်စေခြင်းတို့သူအလှမဲ့တွေကိုဝေဖန်ရင်လည်းရှေ့ဆုံးကနေကောက်ွက်ပေးတတ်သူပါရှင်။နေနေလေးအင်ကိုလည်းလူအများကဝမ်းဝမ်းပျော်နေစမှာပဲကိုချွတ်လွန်ကရှေ့ကနေရက်တည်ပေးခဲ့ပူပါရယ်။အခုတစ်ခါမှလည်းမိမိကိုဆက်အပေါ်မှာကျေးဇူးကန်းသူအဖြစ်အထင်လွှဲနေကြချိန်မှာကိုချွတ်လွန်ကတော့သူ့တပည့်လေးကိုအထင်မလွဲဖို့အတွက်ကောက်ွက်ပေးလိုက်ပါရယ်ရှင်။နဝကပြမွေးကိစ္စနဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲလုပ်ချိန်မှာမိမိကိုဖုံးဆက်ခဲ့ပါတယ်။မိမိကကိုထွန်းလွန်ရဲ့ပြန်ပွဲကလုပ်ရက်တွေကိုသဘောမကျတဲ့အကြောင်းကိုနဝကကိုပြောခဲ့ပါတယ်။ကိုထွန်းလွန်ရဲ့ဖြစ်ရှင်းဤကမှားနေတဲ့အကြောင်းကိုပြောပြခဲ့တာဖြစ်ပြီးတော့နဝကဂျင်းနဲ့လောက်စီမဲ့ပုံစံနဲ့ပြောပြခဲ့တာပါရှင်။ဒီဗီဒီယိုကိုမြင်တဲ့သူတွေကတော့ကိုထွန်းလွန်အပေါ်မှာမိမိကကျေးဇူးမသိတတ်ဘူးလို့ထင်သွားခဲ့ကြပါတယ်။ဆရာတယောက်လုံးကိုနိုင်ငံတကာကစာမျက်နှာတွေကအစဝေဖန်ခံနေရတဲ့အချိန်မှာဆရာဘက်ကနေမရက်တီပဲနဝကဘက်မှပဲရက်တီခဲ့တာကြောင့်မိမိကိုနားမလည်နိုင်အောင်ဖြစ်ခဲ့ကြရပါတယ်။မိမိကကိုထွန်းလန်ဘက်မှာမရက်တီခဲ့တဲ့အတွက်မိမိကိုအမပေးတော့ဘူးဆိုတဲ့သူတွေလည်းရှိနေခဲ့ပါတယ်။မိမိကိုယူသားသူအဖြစ်ထင်ခဲ့ကြပေမဲ့လည်းသူ့အကျိုးပဲကြည့်တတ်တယ်လို့ထင်သွားခဲ့ကြတာဖြစ်ပါတယ်။တကယ်တော့မိမိကသူ့စိတ်ထဲကစကားလုံးတွေကိုပြောခဲ့တာမဟုတ်ဘဲပပနဝက်စိတ်ကျင်းနေအောင်လို့ကိုထွန်းလွန်ရဲ့မကောင်းတဲ့အကြောင်းတွေကိုပြောပြလိုက်တာဖြစ်တယ်လို့ဆိုပါတယ်။ကိုထွန်းလွန်ကမိမိကိုတိထက်ပို့ပြီးတော့အောင်မြင်စေချင်တာကြောင့်နဝက်စိတ်ကြိုက်ဖြစ်အောင်သင်ပေးလိုက်ကြပါတယ်ရှင်။နဝကကိုဖုံးဆက်ပြီးတော့ပြောခဲ့တဲ့စကားတွေကဆရာထုတင်ပေးတဲ့အတိုင်းပြောခဲ့တာဖြစ်ပါတယ်။မိမိကထိုင်းနိုင်ငံမှာနေပြီးထိုင်းလူမျိုးလည်းဖြစ်သလိုနဝနဲ့စာချုပ်ချုပ်ထားတာကလည်းကြံပါသေးတယ်။နဝကစိတ်သဘောထားမပြည့်ဝသူဖြစ်လို့သူမကျင်တဲ့အခါမိမိကိုလည်းဒုက္ခရောက်အောင်လုပ်နိုင်ပါတယ်။မိမိတရားစွဲခံလိုက်ရရင်ပြန်ထုတ်ပေးဖို့အတွက်မလွယ်ကူတာကြောင့်ဒီကိစ္စထဲမှာမိမိမပါအောင်ကိုချွန်လွင်ကသူ့ကိုယ်သူအမုန်းခံပြီးတော့ပြောခန့်လိုက်တာဖြစ်ပါတယ်။မိမိကနဝနဲ့ချုပ်ဆူထားတဲ့စာချုပ်ကလည်းကြံနေသေးပြီးတော့နဝနဲ့အလုပ်တွေလည်းအတူတွဲလို့ဆရာတွေကကြံနေပါတယ်။မိမိကနောက်ပိုင်းမှာလည်းထိုင်းမှာပဲအလုပ်တွေလုပ်စရာတွေကြံနေသေးတာကြောင့်နဝနဲ့အဆင်ပြေဖို့ကအရေးကြီးပါတယ်။ဒါကြောင့်ကိုထွန်းလွန်ကသူ့ရဲ့မကောင်းကြောင်းတွေကိုနဝထံပြောဖို့အတွက်တင်ပေးလိုက်ပါတယ်။ကိုထွန်းလွန်ကလူအများသူ့ကိုမုန်းမကိုမကြောက်ဘဲသူ့တစ်ပတ်လေးဒုက္ခရောက်သွားမှကိုကြောက်တဲ့သူပါ။မိမိကလည်းကိုထွန်းလွန်အပြုတ်မှုတွေကိုမှားနေတဲ့အကြောင်းကိုနဝကိုဖုံးဆက်ပြီးတော့ပြောလိုက်လို့နဝလည်းကျေနပ်သွားခဲ့ပါတယ်။မိမိနဲ့နဝလည်းအခုအထိအလုပ်တွေအတူတူလုပ်ကြဆဲဖြစ်ပါတယ်။ကိုထွန်းလွန်နဲ့မိမိကြားမှာတော့နားလည်မှုရှိပြီးသားဖြစ်တာကြောင့်အချင်းချင်းကြားမှာတော့ပြောနေစရာမလိုတော့ပါဘူး။ကိုထွန်းလွန်ရဲ့စိတ်ထားကတော့တကယ်ကိုရှာရှာပါပါဖြစ်ပြီးသူ့ကိုချီးကျူးနေကြပါတယ်။မိမိကလူအများအထင်လွဲနေတယ်လို့ကျေးဇူးကန်းသူမဟုတ်တာကြောင့်မိမိကိုအထင်မလွဲဖို့အတွက်လည်းကိုထွန်းလွန်ကတောင်းဆိုထားပါတယ်။ဆရာတပည့်နှစ်ယောက်စလုံးကချစ်ဖို့ကောင်းတာကြောင့်ပရိသတ်တွေလည်းအကြောင်းစုံသိသွားပြီးတော့မိမိကိုလည်းအထင်မလွဲကြတော့ပါဘူး။ကိုထွန်းလွန်ကမိမိနဲ့အသက်သိမ့်မကွာပေမဲ့စေတနာကတော့တကယ်ကိုကြီးမားတဲ့သူပါရှင်။သူ့ရဲ့စေတနာတွေကြောင့်ပဲမိမိနဲ့တဲဆွေရင်းကိုချစ်တယ်လို့ကိုထွန်းလွန်ကိုလည်းအားပေးလာကြပါတယ်။ကိုထွန်းလွန်ကလက်ရှိမှာတော့ဘေးပြိုင်ပွဲကိုမှ National Director အဖြစ်လက်မခံရသေးပါဘူး။သူရဲ့စိတ်စေတနာနဲ့ကြိုးစားမှုကိုအတိမပြုတာကြောင့်နောက်ထပ်ပြိုင်ပွဲမှာ National Director လုပ်ရင်တောင်မှအားပေးမဲ့သူတွေကများနေပါတယ်။မိမိကိုနဝဒုက္ခရောက်မှဆိုရင်လည်းကြောင့်သူကိုယ်တိုင်တင်ပြထားတဲ့စကားတွေနဲ့ကောက်ွယ်ပေးလိုက်တဲ့ကိုထွန်းလွန်ရဲ့စိတ်နဲ့စိတ်ထားလေးကိုရောပရိသတ်ကြီးတို့သဘောကျပါရဲ့လားဆိုတာပြပြပေးခဲ့ပါအောင်နော်။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။